好，签名。အမိုင်းမောင်မောင်တိုင်းအပိုင်းနဲ့ဒေါ်လန်လီတိုင်းလူနှစ်ယောက်ပြေးလန်လာတယ်။မီးဘလူးနဲ့လေးလိုက်ဘလူးတို့ဖြစ်တယ်။နှစ်ယောက်သားကိုဖော့ပညာအသုံးပြုပြီးပြေးလွှားလာခဲ့ရင်ဖုံးဆိုးမြေဖြစ်နေတဲ့တင်းကြိုင်ဟောင်းတစ်ခုကိုရောက်ရှိလာခဲ့တယ်။မျက်ပင်ရှည်ကြီးများခြုံငွေများကြားမှပျက်စီးယိုယွင်းနေတဲ့မြေပုံမှတ်တိုင်များပြိုပြက်နေတဲ့အုတ်ကူများနေရာယူထားတယ်။မလမကန်းတနေရာမှာဇရက်ပြတ်တစ်ခုလဲရှိနေတယ်။မေးဘလူးနဲ့လေးလိုက်ဘလူးတို့ကဇရက်ပြတ်စီကိုဥတီပြီးပြေးလာတယ်။အဲဒီခါမှာလေးလိုက်ဘလူးကဒီနေရာကတိတ်ပြီးစိတ်မချရဘူး။ဒါပေမဲ့ငါတို့ဒီမှာပဲခဏနာမယ်။ခေါင်းမေအကိုကြီးမေးဘလူးကသဘောတူတယ်။နှစ်ယောက်သားဇရက်ပြတ်ပေါ်ခုန်တက်တယ်။လေးလိုက်ဘလူးကဇရက်ပြတ်တောက်တဲ့နေရာကိုသွားပြီးအချိုးပဲအပျက်စီးများကိုဖယ်ရှားပြီးချိန်ချင်းနောက်တစ်လုံးထွက်ပေါ်လာတယ်။လေးလိုက်ဘလူးကချိန်ချင်းနောက်ကိုဆွဲပြီးခြေပြက်လက်ပြက်ထိုင်ကအနားယူနေတဲ့မီးဘလူးထံကိုလှည့်ပြလိုက်တယ်။ကဲညီလေးအမောပြေစားလိုက်အောင်ချိန်ချင်းနောက်ကိုဖွင့်လိုက်တဲ့အခါမှာအရက်တအိုးချက်ကင်နဲ့တတိဝလံများတွေ့ရတယ်။အဲဒီအခါမှာမီးဘလူးကအကိုကြီးကဒီနေရာကိုအသုံးပြုလိမ့်ရှိတယ်ထင်တယ်။လေးလိုက်ဘလူးကပြုံးတယ်။ဆရာမရှိတဲ့နောက်ပိုင်းငါတို့ငါးယောက်လူချင်းခွဲပြီးဇက်မြုပ်တဲ့အခါမှာငါကအေးအေးချမ်းချမ်းနေလို့ရတဲ့နေရာကိုရှာခဲ့တယ်။အဲဒီအခါမှာမီးဘလူးကကျုပ်အတွက်တော့ဘယ်နေရာမှမအေးချမ်းပါဘူးဗျာ။ညီလေးပြောတာမှန်တယ်။အဖြူရောင်တိုင်းလောကသားတွေအပြင်ဒိုးအမောင်လောကသားအချင်းချင်းလဲစိတ်မချရတော့ဘယ်နေရာမှအေးအေးချမ်းချမ်းနေလို့မရဘူး။တနေရာကနေတနေရာပြောင်းရွှေ့နေရတယ်။လေးလိုက်ဘလူးကနေရာ14 5ခုမှာတနေရာမှတနေရာပြောင်းရွှေ့နေထိုင်ခဲ့တယ်။ဘယ်နေရာမှကြာကြာမနေပါ။ယခုရောက်ရှိနေတဲ့ဇေယျပြက်ကြီးကလည်းတခါတည်းရင်လာရောက်နေထိုင်တတ်တဲ့နေရာတစ်ခုဖြစ်တယ်။လေးလိုက်ဘလူးလိုကြံလူများလည်းတနေရာမှတနေရာပြောင်းရွှေ့ကအန္တရာယ်များကိုရှောင်တိတ်နေခဲ့ရတယ်။မီးဘလူးကဆရာမရှိတဲ့နောက်ပိုင်းကျုပ်တို့ဟာအနေခံဘဝကိုရောက်ခဲ့ကြတယ်။ဘယ်နေရာမှာပဲဖြစ်ဖြစ်ကျုပ်တို့ကိုအထင်သေးတဲ့လူစော်ကားခြင်းနဲ့လူတွေနဲ့ကြီးပဲတွေ့ခဲ့ရတယ်။တိုင်းလောကသားအချင်းချင်းကတောင်းဒီလိုဖြစ်နေရင်အဖြူပြောင်းလောကသားတွေဆိုရင်မပြောနဲ့တော့ဗျာ။အဲဒီခါမှာလေးလိုက်ဘလူးကညီလေးတိတ်လေစိတ်တမ်းကြပါနဲ့ကွာ။တားရဲတောင်ပြိုင်ခွေကြီးမကြခင်ကျင်ပါတော့မယ်အဲ့ဒီခါမှာမီးဘလူးကအဲ့အားကြောင့်ပြောတာပေါ့ဆရာနေရာကိုဝိုင်းပြီးလူယူကြတော့မှာကျုပ်တို့ကဘသူကမှလူရသွင်းတော့မှာမဟုတ်ဘူးကျုပ်တို့ပြေးစရာမြင်မရှိတဲ့ဘဝရောက်တော့မှာပဲစိတ်ပြက်ဝမ်းနဲ့စကားများပြောနေတဲ့မီးဘလူးကိုစိုက်ကြည့်ပြီးလေးလိုက်ဘလူးကငေါက်လိုက်တယ်ညီလေးမင်းဘာတွေပြောနေရလဲဘာကြောင့်ဒီလောက်တောင်စိတ်တကြနေရလဲตาเฮดองเปลี่ยนเปวยจินบาโบอมองโลกตาฤอาลองอติเปบี้เป็กกอไลเดเกซาบลาวจีเนเซียกองเลยงารู้อะตั่วม่่นลิ้นเจชินีบีโซราเมไม่ตวยมีบูลาบยาเมบลูกะเลไลบลูเยสกาจองจองอั้นอั้นဖြစ်သွားတယ်เลไลบลูโกน้ําเลနိုင်ซวาเนจีเยတို့อะตั่วม่่นลิ้นเจชินีบีဟုတ်လားအကိုကြီးအဲ့ဒီခါမှာเลไลบลูกะဟုတ်တယ်လေဘလို့မျောလင်းချက်ရှိနေတာလေဗျာအဲ့ဒီခါမှာတားရဲတောင်ပြိုင်ပွဲဟာအမောင်လောကသားတွေအတွက်အရေးကြီးဆုံးပြိုင်ပွဲတစ်ခုပဲဒီပြိုင်ပွဲကြီးကျင်းပမယ်ဆိုတဲ့တည်င်းချရင်ဆရာဟာဘယ်နေရာကိုရောက်ရောက်တားရဲတောင်ကိုပြန်လာမှတေချာတယ်အဲ့ဒီခါမှာမိဘလူကဟုတ်ပါမလားအကူကြီးရဲ့တေချာပါတယ်ကွာဒါဆိုရင်ဆရာကတစ်ချိန်လုံးဘယ်သွားနေရလဲပြောဒါတော့ငါလည်းမသိဘူးဆရာကိုယ်တိုင်ပဲသိလိမ့်မယ်မီးဘလူးကခေါင်ရံနေကျုပ်ကတော့သူ့ကိုမမျှော်လင့်တော့ပါဘူးအဲ့ဒီစကားကြောင့်လေးလိုက်ဘလူးကတပြင်းချတယ်ချူရှင်အပေါင်လောကရဲ့အဓိပတိချူရှင်အသက်ရှင်နေတဲ့လို့သူယုံကြည်ထားတယ်ချူရှင်က
အကြောင်းတစ်ခုခုကြောင့်ဇိုင်းမြုပ်လိုက်ခြင်းဖြစ်ကြောင်းနားလည်တယ်။ချူရှဲမယ်နေရာကိုရောက်နေတာလေ။တိုင်းလောကတွေကိုပြန်လဲထွက်ပေါ်လာမလား။သူတို့အားလုံးချူရှင်းကိုအားကိုတကြီးမျောနေမိတယ်။သူတို့မျောလင်းသလိုချူချင်းပြန်လဲထွက်ပေါ်လာခြင်းမရှိပါကလေးလိုက်ဘလူးတွေးတောနေချိန်မှာအမောင်လောကသားအားလုံးကလည်းချူချင်းအကြောင်းကိုတွေးတောနေကြမှာဖြစ်တယ်။တားရဲတောင်အမောင်လောကရဲ့အဓိပတိနေရာရွေးပွဲကျင်းပတော်မူမှာဟုတ်လား။တိုင်းပြိုင်ပွဲသို့မဟုတ်အဓိပတိရွေးချယ်ပွဲကြီးမှာတစ်ချိန်ကငငယ်ရွယ်ရွယ်နဲ့ဩဇာတိကမာကြီးမာခဲ့တဲ့ချူရှင်မပါလေရင်ပြေဆောင်မူမှာဟုတ်ပါ။အမောင်လောကရဲ့အရှင်သခင်အဓိပတိရွေးပွဲအတိတ်ပဲပြေဆောင်နိုင်မှာမဟုတ်ပါ။အားလုံးမျှော်လင့်နေတဲ့အတိုင်းချူရှင်ကတားရဲတောင်ကိုအချိန်မီရောက်ရှိလာပါစေလို့လေးလိုက်ဘလို့ဆူတောင်းမိတယ်။ယခုအချိန်ထိချူရှင်ရောက်မလာပါ။လေးလိုက်ဘလို့နဲ့မိဘလို့ထံကိုရောက်ရှိလာကြသူများမှာအဝိစာလေသိုးတံများထွက်ပေါ်လာပြီးလူရဲနှစ်ခုပြေးလာလာတယ်။မြင်းမြူချန်ဆန်းနဲ့တန်ဒီသားဟုဆန်းတို့ကပြေးလာရောက်ရှိလာတယ်။မိဘလို့ကတပ်ပြင်ချတယ်။စားတော့ဆိုင်မှာကျုပ်ကိုတတ်ခိုက်ခဲ့တဲ့ချူတန်သားရှင်မှာမိတ်ဆွေနှစ်ယောက်ရှိတယ်ဆိုတာကြုတ်သိထားတယ်ဗျ။လေးလိုက်ဘလူးကပြုံနေ။မြင်းဖြူချန်ဆန်းနဲ့တန်ဒီသားဟုဆန်းတို့မဟုတ်လား။အဲဒီခါမှာမိဘလူးကဟုတ်တယ်။နှစ်ယောက်သားမလန်းမကန်းကိုရောက်ရှိလာတဲ့မြင်းဖြူချန်ဆန်းတို့ကိုကြည့်ပြီးချန်ဆန်းနဲ့ဟုဆန်းတို့ကလည်းတယောက်တယောက်ကြည့်လိုက်ကြတယ်။အဲဒီခါမှာချန်ဆန်းကအမောင်ရသာချူရှင်းကငယ်ရွယ်သူဖြစ်ပေမဲ့အင်မတန်ကြောက်စရာကောင်းတဲ့လူတယောက်ပဲ။ဒါပေမဲ့သူ့ရဲ့တပြည့်ငါးယောက်ကတော့မဆွန်ပါဘူးဗျာ။ဟိုဆွမ်းမှာခေါင်းငိန်ပြီးဒါပေါ့သူတို့ဘာမှအတုံးကြလို့လဲချူရှင်းပြောင်းဆုံးသွားတာနဲ့သူတို့လည်းလမ်းဘေးကိုရောက်သွားခဲ့တာပဲ။ချန်ဆန်းကလည်းသူတို့ငါးယောက်ကိုအမောင်လောကသားတွေကအထင်မကြီးကြဘူးဗျာ။မေးဘလူးနဲ့လေတိုက်ဘလူးလို့မချေမနှက်ဖြစ်သွားတယ်။တိုက်ပွဲကိုရှောင်လို့မရတော့မှန်းနားလေတယ်။အပြင်ဘက်ခုံထွက်ပြီးရင်ဆိုင်နေလေးလိုက်ဘလူးကမင်းကဟိုဆွမ်းကိုဆုံးပါလိုက်မီးဘလူးကိုပြောတဲ့ခါမှာသူကိုယ်တိုင်ကမြင်းမြူချန်ဆန်းထံကိုခုံဝင်ပြီးတိုက်ခိုက်တယ်။မီးဘလူးကလည်းဟိုဆွမ်းကိုတိုက်ခိုက်တယ်။ပြင်းရန်နဲ့တိုက်ပွဲတစ်ခုဖြစ်ပေါ်လာတယ်။မကောင်းသူပဲကောင်းသူကအဖြူရောင်တိုင်းသမားကြီးနှစ်ယောက်နဲ့အမောင်ရသာချူရှင်းရဲ့လေယုံတပိနေရောက်သူတပံကိုတပံတိုက်ခိုက်ကြပြီမရှိမနှောင်ပါကျေလောင်တဲ့အတိုင်းများထွက်ပေါ်ပြီးမင်းမလို့နဲ့လေလိုက်ဘလူးတို့နောက်ဆော်လိုက်ရတယ်ချန်ဆန်းနဲ့ဟိုဆန်းတို့ကဟာတိုင်းရီမော်ပြီချူရှင်းကနာမည်ကြီးတလောက်သူတပိတွေကဘာမှမဟုတ်ကြပါလားချူရှင်းရဲ့အချိန်ဟွာနဲ့လမ်းမထောင်ခဲ့ကြတာဒီကောင်တွေကိုအခွင့်အရေးကြုံတော့မှတ်လောက်သွားလောက်အောင်ဆုံးမရလိမ့်မယ်မီးဘလူးတို့ကိုအထင်သေးစွာပြောတယ်။မီးဘလူးနဲ့လေလိုက်ဘလူးကဒေါသထွက်လာတယ်။ကျုပ်တို့ကမှုမယ်များထင်လို့လား။အဲ့ဒီလိုအောင်ငေါရင်လမ်းနဲ့ကိုစီဆွဲပြီးချန်ဆန်းတို့ကိုတိုက်ခိုက်တယ်။ချန်ဆန်းတို့လည်းပြန်လဲတိုက်ခိုက်တဲ့အခါမှာတိုက်ပွဲထမှန်ဖြစ်ပေါ်တယ်။ဒါပေမဲ့မီးဘလူးတို့ခံပြင်းဒေါသဖြစ်နေသည့်တိုင်အောင်ချန်ဆန်းတို့ကိုရေရှည်မရှင်နိုင်ပါ။နှစ်ယောက်သားလမ်းနဲ့တခြားလူတခြားနဲ့အဝေးကိုလွင့်ဆင်ထွက်သွားတယ်ချန်ဆန်းကမြေပေါ်မှာလူလိမ့်ထားလာတဲ့မီးဘလူးတို့ကိုကြည့်ပြီးဟိုဆွမ်းကိုပြောတယ်သူတို့နှစ်ယောက်ကိုဖမ်းခေါ်ပြီးချူရှင်းဖယ်ရောက်နေလဲဆိုလားစစ်စေးမင်းမြန်ရင်ကောင်းမယ်ထင်တယ်ဟိုဆွမ်းကတဘောတူတယ်သိကောင်းတာပေါ့ဗျာချူရှင်းကိုဖော်ထုတ်ဆောင်းမနိုင်မယ်ဆိုရင်တိုင်းလောကအောင်ဝဲလို့ဆိုရမှာပဲဗျာမီးဘလူးနဲ့လေးလိုက်ဘလူးတို့အချင်းနေမဟန်မန်းနားလဲတယ်အဲဒီကမှာလေးလိုက်ဘလူးကညီလေးမင်းလော့အောင်ပြေငါကသူတို့ကိုဟန်တားထားမယ်မီးဘလူးကလက်မခံပဲခေါင်းရံနေအကူကြီးသာချောင်ထွက်သွားပါသူတို့ကိုချုပ်တားစီလိုက်မယ်ဗျချန်ဆန်းကလမ်းပြီးမင်းတို့နေအောင်စလုံးထွက်သွားဖို့စိတ်မကူနဲ့အဲ့ဒီလိုပြောပြီးရှေ့ကိုတို့လာလဲမီးဘလူးနဲ့လေးလိုက်ဘလူးတို့ကချောင်သိမ်းသွားလို့တော့လဲမတက်တာပါဒါကြောင့်မရှင်းနိုင်တော့လေပြန်လဲခုခင်ရန်ပြင်ဆင်နေအဲဒီခါမှာတပ်ပင်ခြုံနေများချာမှာလက်နက်ပုံကလေးများပြင့်လက်လာပြီးချန်ဆန်းနဲ့ဟိုထန်တို့ထံကိုတိုးဝင်လာတယ်
ဟင်ဟာခြံစန်းတွေဟိုဆန်းတို့မှာထိတ်လန့်သွားတယ်။လက်နက်ပုံများကိုကပြခရချောင်းတိန်နေ။ဘသူလဲတတိရှိချင်းထွက်လာခဲ့စမ်း။ခြံစန်းကဒေါသတကြီးအော်ပြောတယ်။ဟိုဆွမ်းနဲ့အတူလက်နက်ပုံကလေးများပြင်းလဲရပါစီကိုလဲကြည့်တဲ့အခါမှာရုတ်တရက်ဖြစ်ပေါ်လာတဲ့အခွင့်အရေးကိုမီးဘလူးတို့ကလက်လုံးမခံပါ။မြန်မြန်လားနှစ်ယောက်သားတဟုန်တို့ပြေးသွားပြီးချုံနယ်များเจ้าဝင်ကပျောက်ကွယ်သွားခဲ့တယ်။မေဘလူးနဲ့လေးလိုက်ဘလူးတို့ကအသက်လူကပြေးလာခဲ့ပြီးမောဟိုက်ကအသက်ပင်ဝါဝါမရှိနိုင်ပါ။အတန်ကြာပြေးလာပြီးကြောက်တောင်ကြီးတစ်ခုနီးကိုရောက်တဲ့အခါမှာရက်တန်ပြီးဆက်မပြေးလာအောင်မောပန်းနေပြီမဟုတ်ပါလား။မေဘလူးကဟောဟဲလိုက်ပြီးလမ်းမကြောက်တောင်ကြီးတောင်ပေါ်မှာထိုင်ပြီးအမောဖြေတယ်။လေလိုက်ဘူးကလည်းမြေပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။နှစ်ယောက်သားတန်ရှင်းလက်ဆက်တဲ့လေကိုတဝါရှူဆိုင်ပြီးကျုပ်တို့ကိုလူတွေကအင်မတန်ရက်ဆက်ချံချုပ်ပြီးဘလူးတရေထက်တောင်ကြောက်စရာကောင်းတယ်လို့ပြောခဲ့ကြတယ်။မီးလူကပြောတဲ့အခါမှာလေလိုက်ဘလူးကအခုတော့ကျုပ်တို့ဟာဘလူးတွေမဟုတ်တော့ပဲအဆွဲကျိုးနေတဲ့ခွေရွယ်စားတွေလို့ဖြစ်နေပြီ။ရင်းရင်တည်တည်စကလုံးသုံးဆွဲကကိုကိုကိုအဖြစ်တင်နေတယ်ဟုတ်ပါတယ်တချိန်ကဘလူးငါးပေါ်ဆိုလျင်လူတိုင်းကကြောက်ရွံ့ခဲ့တယ်မဟုတ်ပါလားသူတို့ကမကောင်းတာမှန်သမျှအကုန်လုံးပြီးရက်ဆက်ချံကြောက်သူများဖြစ်တယ်အမောင်ဘရင်ချူရှင်းရဲ့လက်ယုံများဖြစ်လာခဲ့ပြီးချူရှင်းရဲ့အချိန်ဟွာနဲ့မီးကုံရန်ကုံစိုးသွမ်းတောင်းကျန်ခဲ့ကြတယ်ယခုအခါမှာအမောင်ဘရင်ချူရှင်းပျောက်ဆုံးသွားတဲ့အခါမှာအမောင်လောကသားများသူတို့ကိုပမာမခန့်ဆက်ဆံလာတယ်။အမောင်လောကမှာလူရမသွင်းတော့ပါ။အဖြူရောင်တိုင်းလောကသားများကလည်းသူတို့ကိုတွေ့ရတဲ့ကြိုင်ဒါမဆိုင်ပဲတုတ်တင်ရှင်းလင်းပြစ်လို့တယ်။လေးလိုက်ဘလူးရောမေးဘလူးပါစိတ်ထက်များချလာတယ်။အဲဒီကမှလေးလိုက်ဘလူးကငါတော့တိုင်းလောကကိုစိတ်ကုန်လာပြီကွာ။အဖြူရောင်တိုင်းသမားတွေရောအနှံ့ရောင်တိုင်းသမားတွေပါငါတို့ကိုချမ်းသာမပေးကြတော့ဘူး။မီးဘလူးကလည်းထောက်ခံတယ်ဟုတ်တယ်အကိုကြီးကျုပ်တို့ကလည်းဆိုးမိုက်ခဲ့ကြတော့ကိုအခုတော့ဝေလည်နေပြီကျုပ်တို့ကိုမြင်တာနဲ့တက်ပြစ်ချင်တဲ့လူတွေနှိမ့်ဆက်ချင်တဲ့လူတွေကြီးပဲကျုပ်တော့ဆိုးမိုက်မိခင်လည်းများနောင်တရနေပြီမကောင်းမှုတွေကိုဆွန့်လွတ်ပြီးတဏီရာရာမှာအေးအေးချမ်းချမ်းဇက်မြုပ်ပြီးနေချင်ပြီမီးဘလူးရောလေးလိုက်ဘလူးကပါကြုံတွေ့နေရတဲ့ဒုက္ခများကြောင့်တန်ဝေကားရခါโซมัยมิเกะตะเหมียนองดายาနေတယ်ကိုကိုကိုပြုပြင်ကအေးအေးချမ်းချမ်းနေလိုတယ်နှစ်ယောက်သားညီးသွားနေစင်မှာဂျေမောတံများထွက်လာတာကြာရတယ်ဟင်မေးဘလူးမှာရင်ထိတ်သွားတယ်ပန်ဝန်းကျင်ကိုအခက်ခက်တယ်အဲ့ဒီခါမှာဘလာကောင်းတဲ့လူရဲ့တူဦးဆောင်နဲ့လူတစုထွက်ပေါ်လာတာတွေ့လိုက်တယ်အားလုံးလို့လို့လက်နက်ကိုစီဂိုင်ဆောင်ထားပြီရက်ဆက်ကြံကြုတ်တဲ့အသွင်ရှိတယ်။ဘလာကောင်းတဲ့လူငယ်ကိုမြင်တဲ့အခါမှာမင်းဘလူးလို့မျက်နှာပြသွားတယ်။အဲ့ဒီလူငယ်ကိုသူတို့ကောင်းစွာတည်တည်မဟုတ်ပါလား။ကြောက်တတ်တောင်အနည်းတဝိုက်မှာစိုးသွမ်းနေတဲ့ထိတ်တီးလူဆိုကြီးတအိုရှိခဲ့တယ်။ကြောက်လောက်ဝါမောင်ဆူဖြစ်တယ်။မောင်ဆူကအမောင်လောကသားတစ်ယောက်ဖြစ်တော်လဲ။တားရဲတောင်ပြပွဲကို၎င်းအမောင်ရသာချူရှင်းကို၎င်းလုံးဝအမှုမထားပါချူရှင်းကသူနဲ့လာရောက်ပူပေါင်းဖို့ဖိတ်ခေါ်တော့လေကြောက်လက်ဝါမောင်စုကလုံးဝအမှုမထားခဲ့ပါချူရှင်းကိုအမောင်လောကတစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်ကြောင်းအတိအမှန်မပြုပါဒါကြောင့်ချူရှင်းကကြောက်လက်ဝါမောင်စုနဲ့ရင်ဆိုင်ခဲ့တယ်ချူရှင်းရဲ့လက်ချက်နဲ့ကြောက်လက်ဝါမောင်စုတည်ဆုံသွားခဲ့တယ်အဲ့ဒီကိစ္စကြောင့်ကြောက်လက်ဝါမောင်စုရဲ့သားမုံဆောင်ကရန်ညှိုးထားခဲ့သည်မဟုတ်ပါလားချူရှင်းပြောင်းဆောင်သွားပြီးနောက်ဘလူးငါးပေါ်မှာခုတ်ကိုးရမယ်တဲ့လို့ဖြစ်သွားခဲ့တယ်။ချူရှင်းရှင်းစင်ကမလန်ဝဲသူများပင်ခေါင်းထောင်လာတယ်။ဘလူးငါးပေါ်နေစရာမရှိတော့ပါ။အဲ့ဒီကြားထဲချူရှင်းကိုမကျေနပ်သူများကဘလူးငါးပေါ်ကချူရှင်းရဲ့တပည့်များဖြစ်တယ်လို့ဆိုတာဒုက္ခပေးကြတယ်။ချူရှင်းနဲ့ဘလူးငါးပေါ်ကိုဆုံးမလူသူများတွင်ကြောက်လောက်ဝမုံဆူရဲ့သားမုံချောင်လေးရှေ့ဆုံးကနေပါဝင်နေယခုခါမှာမုံဆောင်တို့လူစုနဲ့ရင်ဆိုင်ရပြီမုံဆောင်ကမီးဘလူးတို့နေရာကို
ချေဆောင်ကောင်းဆုံးအခဲခတ်တယ်။ခမည်းတော်၂ယောက်ထဲပဲလား။ကျန်တဲ့၃ယောက်ရော။မေးဘလူကမင်းမတဲ့ယောက်တွေ့လဲ။မုံချောင်ကမေပြုံပြုံနဲ့။ဒါဆိုရင်ကျန်တဲ့၃ယောက်ကန့်ကောင်းသွားတာပေါ့။ဘာဆိုင်လို့လဲ။ဆိုင်တာပေါ့။ကျုပ်ကိုရှောင်းနိုင်ရင်ကန့်ကောင်းမယ်။ကျုပ်ကိုမရှောင်းနိုင်ရင်ကန့်ဆိုးမှာပဲ။မီးဘလူးကဟန်ဆောင်ရီမော်ပြီမုံဆောင်ကကျောက်စရာကောင်းတဲ့လူတယောက်ဖြစ်ကြောင်းသိတော်လဲတမင်ဟန်ဆောင်ကရီမော်လိုက်ခြင်းဖြစ်တယ်အဲ့ဒီခါမှာမုံဆောင်ကခမရဘလောက်ကြာအောင်ရီနိုင်ပါလဲဗျာသူ့ရဲ့လူများကလက်ဝေရံပြတယ်အဲ့ဒီခါမှာမုံဆောင်ရဲ့နောက်လိုက်လူစိုးတမင်များကမီးဘလူးတို့ကိုတိုက်ခိုက်တယ်မီးဘလူးတို့ကလည်းပြန်လဲခုခံတဲ့အခါမှာပြင်းထန်တဲ့တိုက်ပွဲဖြစ်လာတယ်ဆူရှာတဲ့အော်တန်များထွက်ပေါ်လာတယ်။တိုက်ပွဲမှာပြင်းထန်တယ်။မီးဘလူးနဲ့လေးလိုက်ဘလူးတို့ရဲ့လက်ချက်ကြောင့်မုံချောင်းရဲ့နောက်လိုက်များတယောက်ပြီးတယောက်လဲကြကုန်တယ်။ဒါအတူမီးဘလူးနဲ့လေးလိုက်ဘလူးတို့ကလည်းမတက်တာပဲဒဏ်ရာများရရှိခဲ့တယ်။အဲဒီခါမှာလေးလိုက်ဘလူးကမုံဆူရဲ့သားမုံချောင်းဟာနေကြားကဆိုင်ရွက်သားတယောက်စီမှာတပိခံပြီးတင်ယူခဲ့လို့သူ့ရဲ့တိုင်းပညာကျောက်ဆရာကောင်းလောင်အောင်ဒုတတ်နေပြီလို့တထင်ကြတယ်။သူကိုယ်တိုင်ပါဝင်လာရင်မလွယ်ဘူး။ဒါကြောင့်အခွင့်အရေးရတော့မင်းထွက်သွားပါ။မီးဘလူးကိုပြောတယ်။အဲဒီခါမှာမီးဘလူးကခေါင်းရံနေ။ချုပ်ကတခြားကိစ္စပါမစို့လုံဝင်နေ။ဒါပေမဲ့ဆရာကျူရှင်းတဲ့ခုညီကိုတွေကိုတစ္ဆာဖောက်တဲ့အလုပ်ကိုတော့ဘယ်တော့မှမလုပ်ဘူး။အဲဒီခါမှာလေးလိုက်ဘလူးကညီလေးဝမ်းနေပါလေဗျကြုံမသွားနိုင်ဘူးမင်းမီးဘလူးရဲ့စကားကြောင့်လေးလိုက်ဘလူးမှာဘာဆက်ပြောရမှန်းမသိဖြစ်သွားတယ်ခမရတို့ထွက်သွားခြင်းလို့တောင်းထွက်သွားလို့မရဘူးဆိုတာမှတ်ထားပါဗျစကားသံနဲ့အတူမုံချောင်းမှာခုံဝင်လာတယ်လေးလိုက်ဘလူးကမီးဘလူးကိုတတိပိပိမုံချောင်းနဲ့ရင်ဆိုင်တိုက်ခိုက်တယ်မုံချောင်းကငှက်ကြီးတစ်ကောင်လိုလေထဲမှာဝဲကခုံဝင်လာပြီခြေထောက်နဲ့ကန်ထဲလိုက်တယ်။ပြင်းထန်တဲ့ခြေကန်ကြံများကဇက်တိုက်တဝင်လာပြီးလေးလိုက်ဘလူးမှာခုခံရှောင်းသိမ့်တော့လဲလွတ်အောင်မရှောင်းနိုင်ပဲဝဲဝံပခုံးကိုကန်ကြောက်ခံလိုက်ရတယ်။လေးလိုက်ဘလူးအဝေးကိုလွင်ထွက်သွားတယ်။အကိုကြီးမီးဘလူးကကြပြကြရပြေးပြီးဖေးမာတယ်။အဲဒီခါမှာလေးလိုက်ဘလူးကငါတို့နှစ်ယောက်ပေါင်းပြီးရင်ဆိုင်မယ်ဆိုရင်တောင်သူ့ကိုရှင်းနိုင်မှာမဟုတ်ဘူး။ဒါကြောင့်ညီလေးပြေပါမေဘလူးကိုနင်ထုတ်တယ်အဲ့ဒီခါမှာမေဘလူးကကျုပ်ဘယ်တော့မှထွက်မပြေးဘူးလို့ပြောပြပြီလေဗျာညီလေးခမရတို့သွားလို့မရဘူးဗျာမုံဆောင်ကအနည်းကိုရောက်ချီလာပြီးမေဘလူးကိုပါတိုက်ခိုက်တယ်လေးလိုက်ဘလူးကမြေပေါ်မှာလူးလိမ့်ထားပြီးမေဘလူးနဲ့အတူလက်တွဲကမုံဆောင်ကိုခုခံတယ်နှစ်ယောက်သားအကြောက်ခံတိုက်ခိုက်ကြတယ်ဒါပေမဲ့မုံချောင်ရဲ့တိုင်ပညာကသူတို့ထက်မြင့်မားနေခဲ့တယ်။မုံချောင်ကပြန်လဲတိုက်ခိုက်လျင်မီးဘလူးတို့နှစ်ယောက်စလုံးအဝေးကိုလွင့်ဆင်သွားတယ်။နှစ်ယောက်စလုံးတော်တော်နဲ့မြေပေါ်ကနေပြန်မထားနိုင်တော့ပါ။မုံချောင်ကမေပြုံပြုံပြီးချူရှင်းကကျုပ်ဖေကိုတက်ပြစ်လိုက်တော့ကိုကျုပ်ကခြေနဲ့မယ်ထင်လား။ချူရှင်းရောသူ့ရဲ့နောက်လိုက်ဖြစ်တဲ့ခမည်းတော်၅ယောက်ကိုပါကျုပ်ဆုံးမဖို့ဆုံးဖြတ်ထားတယ်။မီးဘလူးနဲ့လေးလိုက်ဘလူးတို့လုံးလိမ့်ထားတယ်။အဲဒီခါမှာမုံဆောင်ကသူ့ရဲ့လူများကိုလက်ဝေရံပြတယ်။သူတို့ကိုပန်းပြီးချုံနှောင်းလိုက်စမ်း။ငါတို့စကန်းကိုခေါ်သွားပြီးဆုံးမရမယ်။ကောင်းပါပြီဆရာ။မုံဆောင်ရဲ့တပည့်များကချက်ချင်းရှည်တူလာတယ်။မီးဘလူးနဲ့လေးလိုက်ဘလူးတို့ကလည်းခုခံတိုက်ခိုက်ရန်ပြင်နေ။အဲဒီခါမှာရေမောတန်များခြေလောင်စွာထွက်ပေါ်လာတယ်ရဲတပ်များကအဆက်မပြတ်ထွက်ပေါ်လာပြီးတစားတစားခြေလောင်လာတယ်ရုတ်တရက်ထွက်ပေါ်လာတဲ့အတန်းကြောင့်အားလုံးမှာကြောင်အံ့အံ့ဖြစ်သွားတယ်ရဲတပ်ကလူတိုင်းကိုကူးဆက်သွားတယ်လို့ထင်ရတယ်အားလုံးကရဲချင်းလာကြတယ်ရဲတပ်ထွက်ပေါ်လာရောက်ကိုခြေတဲ့အခါမှာတစ်ပင်တစ်ပင်ရဲ့တစ်ကိုင်းပေါ်မှာထိုင်ကရဲမိုးနေတဲ့လူကိုတွေ့ရတယ်အပြုံဘလူးမီးဘလူးနဲ့လေးလိုက်ဘလူးတို့ဝမ်းသာသွားကြတယ်။တကိုင်းပေါ်မှာထိုင်ပြီးရေမောနေသူမှာဘလူးငါးပေါ်မှာပါဝင်တဲ့အပြုံဘလူးဖြစ်နေတယ်။အပြုံဘလူးကအကိုကြီး
ခမရတို့နေအောင်ဒုက္ခရောက်နေတာရဲစရာကောင်းလိုက်တာဗျာမင်းဘလူးကဒေါသထလာတယ်မင်းကရဲလို့ကောင်းနေဒီမှာငါတို့သေတော့မယ်ကွာအဲ့ဒီကမှအပြုံးလူကအဖိုးတွေပြောမနေပါနဲ့လေခမရတို့မတင်နိုင်ပါဘူးအခုတောင်စကားပြောနေနိုင်သေးတာပဲမဟုတ်လားအဲ့ဒီကမှမင်းဘလူးကမင်းမဆက်ပိတ်ထားစမ်းမုံချောင်ကမေပြုံးပြုံးပြီးခမရတယောက်တည်းလားကြံနေနေရောအဲ့ဒီကမှအပြုံးဘလူးကမလိုပါဘူးလေကျုပ်တယောက်တည်းနဲ့ပဲလုံလောက်တယ်မုံချောင်ကလောင်ပြောင်းကရီမော်တယ်ဒါဆိုပါကြောင့်တိပင်ဘောကဆင်းမလာတာလဲကျုပ်လာပါပြီဗျာအပြုံးမလို့ကတိပင်ဘောကခုံဆင်းနေရိုးရိုးတန်းတန်းခုံဆင်းလိုက်ခြင်းမဟုတ်ပဲမုံချောင်ရဲ့လူမျိုးထံကိုခုံချလာခြင်းဖြစ်နေမုံချောင်ကသူ့ရဲ့လူမျိုးကိုတတိပေးပြီးမြေပေါ်ကိုခြေဆောင်ကအပေါ်ကိုခုံထပ်ပြီးအပြုံးမလို့နဲ့ရင်ဆိုင်နေအပြုံးမလို့ကခုံဆင်းလာရင်မုံချောင်ရဲ့လူမျိုးကိုလက်နက်ပုံနဲ့ပြစ်တယ်လက်နက်ပုံလေးများကပြာပရုံလိမ့်ပါလေးများအလားလွင့်ပြစ်သွားပြီးမုံချောင်ရဲ့လူမျိုးကိုထိမှန်သွားတယ်။အာအမလေးသေပါပြီဗျ။မုံချောင်ရဲ့လူမျိုးတယောက်ပြီးတယောက်လဲချသွားတယ်။လေးလိုက်ဘလူးကသဘောကျစွာနဲ့မုံချောင်ကသာကြောက်စရာကောင်းလား။သူ့လူတွေကဘာမှအတုံးကြတာမဟုတ်ဘူး။ငါတို့လည်းဝင်တိုက်ကြမယ်။ကောင်းပါပြီ။မီးဘလူးကအဲ့ဒီလိုပြောပြီးနှစ်ယောက်သားမုံချောင်ရဲ့တန်ကိုပြေဝင်လာခဲ့တယ်။အဲ့ဒီအချိန်မှာလေတိုးတံများနဲ့အတူလူကြီးတစ်ခုမှပြေးလာတာ။မုံချောင်ကအပြုံးမလူးကိုအာယုံဆိုင်နေတဲ့အတွက်နောက်ကျောပတ်မှပြေးဝင်လာတဲ့ဘလူးနှစ်ယောက်ကိုတတိပြုံမိတယ်။ဒါကြောင့်သွားဆန်းအပြုံးမလူးထံကိုလဝါတစ်ချက်ရိုက်ထုတ်လိုက်ပြီးခြာခနင်းလေးကမေးဘလူးတို့နေအောင်နဲ့ရင်ဆိုင်နေ။ဒါပေမဲ့နောက်ထပ်ရောက်ရှိလာတဲ့လူကြီးတစ်ခုကိုရုတ်တရက်သူတတိမထားနိုင်ပါဘာအဲ့ဒီလူနှစ်ယောက်ကဝင်ရောက်တိုက်ခိုက်တယ်လို့အပြုံးဘလူးကလည်းမုံချောင်ရဲ့လဝါချက်များထွက်ပေါ်လာတဲ့လေဝေလိုင်းမြောက်ကိုလေထဲဂျွမ်းပြစ်ကရှောင်းတင်းပြီးမြေပေါ်ကိုခုံဆင်းပြီးမုံချောင်ကိုဆက်လက်တိုက်ခိုက်တယ်။မုံချောင်မှာတိုင်းပညာမခေတော့လဲတချက်ကလေးတတိလက်သွားတဲ့ခါမှာအခက်တွေ့သွားတယ်။အချိန်နေမဟာမန်းတိတဲ့ခါမှာညာတန်ဘေးကခုံထွက်ရှောင်းတင်းတော့လဲနောက်ကျသွားခဲ့ပြီ။ဆူရှာတဲ့ကျေလောင်တဲ့အတိုင်းများထွက်ပေါ်လာပြီးမုံချောင်မှာအဝေးကိုလွင်ထွက်သွားတယ်။မုံချောင်ကဝိုင်းဝန်းတက်ကြခြင်းခံရတဲ့အတွက်ဒဏ်ရာများရသွားသလိုနောက်လိုက်တပီများကလည်းအားကိုးလို့မရတဲ့အတွက်ဘာမှမတင်နိုင်ပဲထွက်ပြေးသွားခဲ့တယ်။မုံချောင်ထွက်ပြေးသွားတဲ့အတွက်သူ့ရဲ့လူများလည်းထွက်ပြေးတဲ့အခါမှာမီးဘလူးတို့အနေကလွန်မြောက်ခဲ့တယ်။ဟိုတော်ပါသေးရဲ့မီးဘလူးကတပြင်းချတယ်လေးလိုက်ဘလူးကကောင်းရံပြီမတော်ဘူးကွာဟင်ဘာဖြစ်လို့လဲဟိုမှာကြည်ပါလားလေးလိုက်ဘလူးညွန်ပြရအောင်ကြည်တဲ့ခါမှာမေးဘလူးမှာမျက်လုံးပြူသွားတယ်သူ့ကိုဝင်ရောက်ကူညီခဲ့တဲ့အိုးမှာခြံဆန်းနဲ့ဟုတ်ဆွမ်းတို့ဖြစ်နေကြတယ်မဟုတ်ပါလားအဲ့ဒီခါမှာခြံဆန်းကမင်းတို့ပြေးလို့မရတော့ဘူးအဲ့ဒီခါမှာမေးဘလူးကကျုပ်တို့ကနှစ်ယောက်တည်းမဟုတ်တော့ဘူးသုံးယောက်ဖြစ်သွားပြီဆိုတာတတိယအောင်အဲ့ဒီလိုချိန်ချောက်တဲ့ခါမှာခြံဆန်းကလောင်ပြောင်းစွာရှိတယ်။မင်းတို့သုံးယောက်မကဘူး၅ယောက်ဖြစ်တော့ရောငါတို့ကကြောက်နေရမှာလားကွာ။မီးဘလူးကအင်ဂျင်ညင်ဘက်ကမှအမဲရောင်အလုံးကလေးများထုတ်ကာဖြစ်ပေါက်တယ်။ခြံဆန်းကတိုးဝင်လာတဲ့မဲမဲလုံးများကိုလဝါနဲ့ခြိုက်ချလိုက်တယ်။မဲမဲလုံးလေးများကမြေပေါ်မှာချပြီးချက်ချင်းပေါက်ခွဲကခုံးငယ်များထွက်ပေါ်လာတယ်။ဟင်ဟာခြံဆန်းနဲ့ဟိုဆန်းတို့ထိုင်လန့်သွားပြီးကြပြကြရနောက်ကိုဆောက်လိုက်တယ်။ဒါပေမဲ့မဲမဲလုံးလေးများမှပေါက်ကွဲပြီးထွက်လာတဲ့အခုံးငယ်များကိုခြုံချိုင်မိသွားတယ်။အော်ဟော်ဟော်ခြံဆန်းတို့နေရာချောင်းတော်ဟော်ဆိုပြီးမီးဘလူးကရေတယ်။ခမရတို့နေရာကျုပ်ရဲ့အစိမ်ငွေကိုခြုံချိုင်မိပြီးမကြခင်သေရတော့မယ်။အဲ့ဒီခါမှာခြံဆန်းကတော်တာထလာတယ်မီးဘလူးကိုခုံအုပ်ပြီးတိုက်ခိုက်တယ်အဲ့ဒီခါမှာစကားသံနဲ့အတူလူတယောက်ရောက်ရှိလာပြီးခြံဆန်းကိုနောက်ကျောဘက်မှာဝင်တိုက်တယ်ခြံဆန်းမှာအစိမ့်မိထားတဲ့အပြင်အငိုင်းမိထားတဲ့အတွက်ဘာမှမတင်နိုင်ပဲမြေပေါ်ကိုလဲကျသွားတယ်အဲ့ဒီခါမှာဟုတ်ဆွမ်းကအထိတ်တလန့်နဲ့
ခြံစန်းကိုကုညီဖို့ပြင်တဲ့အခါမှာမေးဘလူလေးလိုက်ဘလူနဲ့အပြုံဘလူတို့ကတိုက်ခိုက်ကြတယ်။ဟိုဆွမ်းလဲမြေပေါ်ကိုလဲကျသွားခဲ့တယ်။တိုက်ပွဲပြီးဆုံးသွားခဲ့ပြီ။ခြံစန်းနဲ့ဟိုဆွမ်းတို့မြေပေါ်မှာလဲကျနေတယ်။ထိတ်တန်းတိုင်းနမများဖြစ်တော့လဲအစိမ့်ဝေရှူဆိုင်မိတဲ့အတွက်အတွင်အားရုပ်ရော်နေတဲ့အပြင်အလင်းငိုက်ဖန်းကတိုက်ခိုက်ချင်းခံရတဲ့အထက်အေးနေကြခဲ့တယ်။မေးဘလူတို့ဘက်မှာကုညီမဲနောက်ထပ်လူတယောက်လဲရှိနေတယ်အဲ့ဒီလူမှာရေဘလူမိဘလူမှာဝမ်းသာအားရခေါ်လိုက်တယ်ဘလူငါးပေါ်မှာပါဝင်တဲ့ရေဘလူရောက်ရှိလာတယ်ရေဘလူကရှိတယ်တားရင်ဆောင်ကိစ္စပေါ်ပေါက်လာတာနဲ့ကျုပ်တို့ညီကိုတွေလည်းတယောက်ပြီးတယောက်ပြန်လာလိမ့်မယ်ဆိုတာကြုတ်သိတယ်ဒါကြောင့်ကျုပ်လည်းထွက်လာခဲ့တာအဲ့ဒီခါမှာမိဘလူကတိတ်ကောင်းတာပေါ့ကျုပ်တို့ညီကိုတွေပြန်ပြီးဆောင်တွေ့ပြီလေးလိုက်ဘလူးနှကောင်ရှုံနေဘဲမှာလူဆောင်သေးလို့လဲအမုံဘလူးလူသေးတယ်ဟုတ်တယ်အပြုံးဘလူးကထောက်ခံတယ်နောက်ဆုံးရောက်လာတဲ့ရေဘလူးကရေတယ်အမုံဘလူးထွက်ပေါ်မလာသေးလို့ကျုပ်တို့ညီကိုတွေစိုးရိမ်ပူပန်နေတယ်အားလုံးကရေဘလူးကိုချီပြီးရေဘလူးကစိတ်မပူပါနဲ့ဗျာအချိန်တိုင်းရင်အမုံဘလူးကိုတွေ့ရမှာပါအဲ့ဒီခါမှာလေးလိုက်ဘလူးကအမုံဘလူးဘယ်မှာရှိတယ်ဆိုတာခမားသေးလားအဲ့ဒီခါမှာရေဘလူးကခေါင်းငိုင်နေကြုတ်သေးပါတယ်အဲ့ဒီစကားကြောင့်အားလုံးကဝမ်းသာသွားကြတယ်အဲ့ဒီခါမှာလေးလိုက်ဘလူးကဒါဆိုရင်သူ့ကိုတွားတွေ့ရအောင်ရေဘလူးကခေါင်းငိုင်နေမီးဘလူးလေးလိုက်ဘလူးနဲ့အပြုံးဘလူးတို့ကရေဘလူးနောက်ကိုလိုက်သွားရင်ဖြစ်နေဒါပေမဲ့လေးယောက်သာခြေလမ်းများရပ်တန့်သွားတယ်ဒီပေါ်လဲကြကငင်းညူနေကြတဲ့ခြံစန်းနဲ့ဟိုဆွမ်းတို့ကြောင့်ဖြစ်တယ်။အဲဒီခါမှာလေးလိုက်ဘလူးကသူတို့ကိုဒီအတိုင်းထားခဲ့လို့မဖြစ်ဘူးထင်တယ်။ဒါတော့ဟုတ်တယ်။ရေဘလူးကပြုံးတယ်။သူတို့ကခမရတို့ကိုဒုက္ခပေးဖို့ကြိုးစားခဲ့တယ်မဟုတ်လား။အဲဒီခါမှာလေးလိုက်ဘလူးကလူတိုင်းကကျုပ်တို့ကိုဒုက္ခပေးကျင်နေတာကြည်ပါပဲဗျာ။မီးဘလူးကတပြင်းကိုချပြီ။ဒါပေမဲ့ကျုပ်တို့နောင်တရနေပြီ။ဟုတ်တယ်ကျုပ်ရောပဲအပြုံးမလူရဲ့မျက်နှာကတည်ရှိသွားတယ်အံ့ဩစရာကောင်းလိုက်တာကိုယ်တိုင်ဒုက္ခကြုံရတော့မှမကောင်းမှုတွေကျူးလွန်ခဲ့မိတာကိုနောင်တရနေမိတယ်ရေဘလူးကရှိတယ်အားလုံးကသူတို့ရဲ့ခံစားချက်ကိုအလေးနဲ့သာပြောနေစင်မှာရေဘလူးကရှိမောလိုက်တယ်ကျုပ်ကရည်ရှင်လို့ရှိတာမဟုတ်ပါဘူးဗျာသဘောကျလို့ပါအဲ့ဒီခါမှာလေးလိုက်ဘလူးကမင်းကဘာတွေကိုသဘောချနေရလဲပြောစမ်းပါဦးအဲ့ဒီခါမှာရေဘလူးကကျုပ်ကလည်းမကောင်းမှုချုံလွန်ခဲ့တာတွေကိုနောင်တရနေပြီဒါကြောင့်အားလုံးကနောင်တရနေပြီပြောတော့တိုက်ဆိုင်နေလို့သဘောချပြီးကြီးလိုက်မိတာပါဗျာ